Halo, မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်းချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်းချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးဟိန်းတင်စောရဲ့တပတ်စာဒုက္ခကျေပွင့်တဲတော်ပြီဟောဆိုရှင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆိုရှင်ကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသင်္ကန်းချန်နယ်ကိုစကွေးမနေရသေးဘူးဆိုရင်စကွေးရဲ့နေပ
ကျွန်တော်တို့ရဲ့မိသင်ကချန်နယ်ကနေစုတောင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာကဲကိုဆက်လက်ပြီးတော့ဆရာကြီးဟိနေဆိုရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားစဉ်အားပေးတော့ကြပါဦးခင်ဗျာ ကိုယ်ကနားစင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဆရာကြီးဟိနေဆိုရဲ့ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။ဒီတနင်္ဂနွေသားသမီးတွေအတွက်ကျန်တာတာကိုဖတ်ကြပြီးမှာဖြစ်ပါတယ်။တနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကြလာတဲ့တဲရောနမိတ်တဲရောသင်္ကေတကတော့ခွဲပလာ၃လုံးဆိုတဲ့အမျိုးသမီးတွေ၃ယောက်အမျိုးသမီးစွမ်းဆောင်ခြင်းတွေပေါ့နော်ခွဲပလာတွေကိုကင်မြောက်ပြီးတော့အောင်ပွဲကံနေတဲ့
စူပောင်းပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေမှာအောင်မြင်မယ်ဆိုတဲ့နမိတ်ကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်နော်နမိတ်လေးကိုကြည့်လိုက်ပါနမိတ်လေးကိုကြည့်လိုက်ပါဣမဒမဟုမှကြည့်ပါအောင်စက်စီမင်္ဂလာရှိတော့လူတွေဟာတို့ရင်ကျိမှုမှာပေါ့နော်လူတွေရဲ့ရင်ကျိမှုမှာတစ်ခုခုကိုအောင်မြင်အောင်လှုပ်ဆောင်သွားနိုင်တဲ့အခါမှာကျွန်တော်တို့အမိတ်တွေပေါင်းတင်နေစုပြီးတော့အောင်ပွဲခံတယ်အောင်ပွဲခံတဲ့အခါကျတော့အဲဘီယာခွက်တွေကိုကင်မြောက်တယ်ဝိုင်ခွက်တွေကိုကင်မြောက်ပြီးတော့ချီယာဘာညာလှုပ်ကြတာပေါ့နော်အဲ့ဒီတင်ဂီတာဖြစ်ပါတယ်အဲ့တော့အောင်မြင်မှုရတယ်တင်ဂီတာပါတနင်္ဂနွေသားသမီးတွေကိုအကြံပေးချင်တာကသူအနှစ်နှစ်အလားလားကသို့မဟုတ်လွန်ခဲ့တဲ့အတိတ်ကာလတုန်းကအရန်မျောလင်းပြီးတော့ကြိုးစားထားခဲ့တဲ့အားထုတ်ထားခဲ့တဲ့ကိစ္စတွေဟာဒီကလာမှာအောင်မြင်တဲ့တရင်ကောင်းကြားရတာမျိုးတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အတိတ်တော့ကလုပ်ခဲ့တဲ့ကောင်းကျိုးတွေကိုပြန်လဲပြီးတော့ခံစားတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းနေနဲ့စူပေါင်းပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေမှာလည်းထူးထူးခြားခြားအောင်မြင်နိုင်တဲ့ကံစားတာမျိုးရှိပါတယ်။နောက်ကိုယ့်ရဲ့လုပ်ငန်းတွေကိုသူတစ်ပါးကနေပြီးတော့လာရောက်ပြီးတော့ပေါ့နော်အကျိုးတူပူးပေါင်းဆောင်ရွက်တာတွေ၊ share ရထည့်တာတွေ၊ငွေကြေးထည့်ဝင်တာတွေအဲ့လိုမျိုးအဖြစ်အပျက်မျိုးတွေကန့်လန့်လာခြင်းတွေကိုလည်းကြုံတွေ့ရတတ်ပါတယ်။ကောင်းမကောင်းဆိုရင်တော့တဲတော်နမိတ်ကအင်မတန်ကောင်းသောနမိတ်ဖြစ်ပါအဲ့တော့ဒီချိန်မှာဆိုရင်တော့ကျွန်တော်တို့ဒီတင်းငွေသားသမီးတွေရဲ့စီးပွားရေးတွေအလုပ်ကိုင်းတွေအကြံစီတွေပေါ့နော်အလုပ်ထဲမှာဆိုရင်လည်းပဲကိုယ့်ရဲ့အထက်လူကြီးတွေကိုယ့်ရဲ့လုပ်ဖော်ကိုင်းဖက်တွေဟာကိုယ့်ကိုပူးပေါင်းဆောင်ရွက်တဲ့အဖြစ်အပျက်တွေလည်းကြုံရတတ်ပါတော့ဝိုင်းပြီးတော့ကိုယ့်ကိုပံ့ပိုးတာပေါ့နော်တကယ်ကိုမြစ်တာစေတနာအပြည့်နဲ့ကုညီမှုပံ့ပိုးပေးမှုတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကတင်းငွေသားသမီးတွေကဒီကာလမှာတယောက်တည်းလုပ်ဖို့တဲ့သူအများနဲ့ပူးပေါင်းဆောင်ရွက်ရင်ပို့ပြီးတော့အောင်မြင်မှုရတတ်ပါတယ်နော်အဲ့တော့နီလန်လေးစာပေးပြီးတော့စူးစမ်းအထောက်အပံ့ပါတယ်။ဒါဆေးဝါးရေးလုပ်ငန်းတွေအကျန်းစီတွေမှာဆိုရင်တော်တော်လေးကောင်းပါတယ်။ဒါဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာတ်ခွန်လည်းနမိတ်ပေါ့နော်။ဓာတ်ခွန်လည်းနမိတ်ကကြတော့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ညစ်တယ်။အားခဲ့လို့လည်းမရ။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်တက်ကြတယ်။စွန့်ပစ်လို့လည်းမရ။ကင်းလို့လည်းမရ။ဝေးလို့လည်းမရ။ဒါပေမဲ့ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရခြင်းတွေကြုံတွေ့ရတတ်တာပေါ့နော်။အဲ့တော့ပါဇက်ကတော့နင်တို့ငါစိတ်ကုန်နေစိတ်ကုန်နေနင်တို့နဲ့ငါမပတ်သက်ချင်ဘူးနင်တို့နဲ့ဝေးလေကောင်းလေနော်ဝေးရင်ကောင်းမှာပဲငါဦးရေကန်ဆိုးလိုက်တာအဲတင်းကလေးသားသမီးတွေဟာဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ပါဇက်ကနေပြီးတော့ပွားစီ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 နဲ့ရေရွတ်ပြီးတော့ကဲဘာလို့အောင်မလဲပြောမလုပ်ပေးမယ်ကဲဘာလို့ကျင်တာလဲပြောရော့ယူသွားနောက်ဆုံးကြတော့လဲပေးလိုက်ရတာပေါ့နော်နောက်ဆုံးကြတော့လဲလုပ်ပေးလိုက်ရတာပဲအဖတ်တင်တယ်ဒါတင်းကလေးသားသမီးတွေတော့ကြားလာတယ်တဲတော့နမိတ်ပဲအဲ့တော့ပါဇက်ကတော့ပွားစီပွားစီနဲ့နော်စိတ်ကုံနေငါနင်တို့စိတ်ကုံနေမလေးတန်တရားမှာနင်တို့နဲ့ငါလာဆုံရတာမှာတကယ်ဝေကျွေးပဲမလေးဘာပြုတ်တယ်ညာပြုတ်တယ်နဲ့နော်အဲဆွေမျိုးသားချင်းနေနဲ့ပတ်သက်ပြီးတော့ပြောတာပါပြီးတော့နောက်ဆုံးကြတော့လဲလှုပ်ပေးလိုက်ရတာပဲနောက်ဆုံးကြတော့လဲပေးလိုက်ရတာပဲနောက်ဆုံးကြတော့လဲပဲအဲလှဲ့ကြည့်ရတာပဲပေါ့နော်အဲ့လိုမျိုးအခြေအနေမျိုးတွေကိုတင်းငွေသားသမီးတွေကကြုံတွေ့ရတတ်ပါတယ်နောက်လူမှုရေးနဲ့ပတ်သက်ပြီးတော့မမျှော်လင့်မနဲ့အတိုက်ခံလေးတွေနော်အနောက်ရှက်လေးတွေကြုံတွေ့ရတတ်ပါတယ်အဲငွေကြေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေဟာကျယ်ပွင့်ဆယ်ပွင့်ဆိုပြည့်ပြည့်စုံခြင်းနမိတ်ပါပဲเนาะတဲတော့ဘဝသစ်ပင်ကိုညွှန်ပြတဲ့နမိတ်ပါနော်ဘဝသစ်ပင်အဲတော့ငွေကြေးနဲ့ပတ်သက်ရင်ကံတရာကောင်းတဲ့အဖက်ဖက်ကနေအစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းအောင်မြင်ခြင်းတွေကြုံမယ်ကျမ်းမာရေးနဲ့ပတ်သက်ရင်လည်းပဲတနင်္ဂနွေသားသမီးတွေအတွက်စိုးရိမ်ပြားမရှိပါဘူးစိတ်ပူစရာမရှိပါဘူး
ပုံပြောလင်းထားတဲ့အတိုင်းရည်ရွယ်ထားတဲ့အတိုင်းရည်မှန်းထားတဲ့အတိုင်းအောင်မြင်မဲ့ကျန်တာရမျိုးရှိတယ်။နောက်တင်းထားတဲ့ပတ်သက်တဲ့ကိစ္စဇာဝဲပြည်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စဒီမှာသူတို့ကြကြပဲအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တနင်္ဂနွေသားသမီးတွေအချိန်အောင်နဲ့ပတ်သက်တဲ့ကျန်တာရမှာကြတော့ဓာတ်၃လက်ဆိုတဲ့နမိတ်ကြပါတယ်နော်ဓာတ်၃လက်ဓာတ်၃လက
ဒီနေ့ပတ်သက်တဲ့ကိစ္စတွေပေါ့နော်အဲ့တော့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဲ့လိုမျိုးတုံးပွင့်ဆိုင်ဇလန်းမျိုးတွေကြောင့်စိတ်ညစ်ရခြင်းပူပန်ရခြင်းတောကပြရခြင်းတုံပြရတတ်ပါတယ်တဲ့နော်အဲ့တော့ဗေရင်စရာစကားနဲ့ပြောမှဆိုရင်အနှောက်အယှက်ပေါ်တတ်တာပေါ့နော်တို့ရဲ့အခြေအမှာတခြားလူကအနှောက်အယှက်ကြုံတတ်တယ်အဲ့ဒီအနှောက်အယှက်ကြောင့်အိမ်တော်ကြီးတွေအခြေအရေတွေမှ
ဟောဝါရောင်နဲ့ကောင်းပါဆောက်ဒီတို့ရာတွေကျန်တဲ့မဲ့တို့ရာတွေဝါသနာပါတယ်မိတ်ဆွေတွေတဲ့၆ဆ၅ဆ၅ဆ၆ဆုံးဆိုတဲ့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါညသောပြချင်းကိုရောညကြီးကိုတောက်ကြတဲ့နံပါတ်တွေပန်းတွေအစားအသောက်တွေအတင်းအကျပ်နေပေါ့နော်တောက်ကြတဲ့ဆိုရင်တော့တတိဆောင်မျိုးလူလို့ရပါတယ်တတိပန်းတွေပါတယ်လူလို့ရတယ်နောက်ဒီခွာပန်းတွေပါတယ်လူလို့ရပါတယ်နောက်တစ်ခုကကျွန်တ
ตนเองล่ะดาษมีดิด้วยกันกันก้องสิเดเนกองยะเมียกก็တော့ตอกจาณีเนจาตาปรีณีเนจะပါတယ်เนาะตอกจาณีเนจาตาปรีณีเนจะပါတယ်ตนเองล่ะดาษมีดิด้วยแหละเสร็จแล้วพี่น้องกันจะมากันจะไปมาဖြစ်ပါတယ်အခုတစ်ခါဆက်လက်နားစင်ရမှာကတော့ตนเองล่ะดาษมีเมียด้วยเสียอี้ไห่เด้ซอเยฮ้อแซนนี้ပဲဖြစ်ပါတယ်ခင်ဗျာ 2 ပြောင်းလဲပြီးတော့ယူပါဧကမုတ်ကြအစဉ်ပြေခြင်းတွေတိုးတက်ခြင်းတွေကံကောင်းခြင်းတွေအောင်းခြင်းတွေရတတ်တယ်ပေါ့နော်အဲ့တော့တနင်္လာသာသမီတွေအတွက်ဒီချိန်မှာကျွန်တော်တို့အာကူဝမဲ့အရာတခြားအရာမပါဘူးဆိုရဲ့အစ္စကြဆိုရဲ့အတွင်းကလာတဲ့အင်းသားဘွိုက်ဆိုခေါ်တဲ့အတွင်းအတန်ကိုအာကူဝမှာပါအတွင်းအတန်ပေါ့နော်အတွင်းအတန်အတွင်းအတန်ကိုအာကူကပြီးတော့အာကူပြီးတော့ရှောင်းလန်းမယ်လို့ညွှန်ကြားတယ်ကံ
ก็บาลุจินาเลยตัวเบลเลอุดินีดาเลยตัวเบย์ยาวแล้วเว็บไหนยาชีจินาเลยเปล่าโอ้ตัวนั่งลงนาเลยมากูยังไม่รู้ไม่รู้มาอารมณ์ไงเนี่ยยังดีเลยใส่กูเดียวอาการเดี๋ยวพอเดี๋ยวเนี่ยจริงกันแล้วใช่ปะแต่ก็นั่งลงนาเลยมาดีเลยตัวเราปะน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 ะแ
infinity de cha cha ma gaung ni si de aung nyin chin ni si de na lu ka ko myo lin tha da de po pi lo aung nyin nai ne a phat phat ka ni pi lo a sin pi nai ne da so yin tuma lo chano lo tanin la da mi ya blo myo twe do sin sa song cha ya me so yin ta cha a ya de ko man dai ma da ne inner voice lo kho de ko na long da ka ni pi lo la de a tan ko no a la de ko u da pi lo lo ba no number 1 ka tanin la da mi ya de swe myo da chin ni ko a chang pi lo ku ban ya chin sain nyet ya chin chit da ba Nama tu mah lumuyu na pada biro, naujau dah ne atau kenyarai, apa je jadi, apa seni, apa apa. Yang dimu longgai lari, anak mu lejau, asem apa je, apa dia. Lumuyu lo, terlalu ni ane lupa mah, apa. Lo holu yang ne, dilu yang ne, mayung lo. No dilu lo, kau lo balai, ada tu tinggi ne, lo dek kisar de. Kena apa dah cerita ngara ama kenari, lo am kau mau. Siwa ini ngui je bang, kena ramah jaro. Terapu nama jaro, terapu tu lo, atau teh gua jajen, kena ramah kau je, awam mu jajen, apa apa. Now, jam ayunan pada video, alolo ni ne a kongkhan dulu cipta pa. Kalau dengar dah mili ya, alolo ni ne a ini kongkhan ni dulu juri cipta pa le. Saya mau lah bukan lu mau lah, no. Si man aru nuan ni aru cipta pa. Ado di sini mah, dengar dah mili ya, jam ayunan dua tuan relax time bo. Anak ayu jadi luar pa le, no. Kalau jam ayunan pada lagi dari, dengar ni pada lagi dari, sama juga kita di masa ini, no. Ko jiwa dah le dah, jiwa dah le dah. Akhir akhir ni, nenek bapa lo cungta de, om ni mah kandaran tu siapa. Nah, jadi lah, dalam ini dia, cie, ini orang ini pada dia nampi kahjar, cie pun, tung pun nampi pun, cie pun, tung pun tera, cuma nama kau mal, payah jauh mal, naya mal, gaji, thore, kan jaman nampi cepat, lo cie ni sendiri lalu, no sesa jauh nanti dia mingla kita ni sendiri lalu, tapi ni bah, jauh deh, sore kita ni mal, awam ni muda lalu, lemah ni tu dulu ni, oh ini dia tengen ni web cie lalu, alu juga, no, terdoli kau mal, jadi lah, dalam ini dia, cie, ini orang ini kahjar, kau mal, no. Jadi lah, dalam ini dia, jauh beri, kan kau ni dia jauh beri pasu, apa tu jauh ni, asyik jauh ni kau mal, eh. Tahu tidur ada, kan? Saya tidur. Walau nak balik, tidak ada lagi. Tuh, ni sah leso, leso ni zon sah. Nampak dia usah bila coba. Nampak dia ni kalau ni dia, tidak ada nampak dia ban. Kan gua ban, kan gua nyon. Kaya ban, kaya nyon, kopi, kaya mau. Kau semua jo, no? Asyik dia ada kuku. Nampak dia tu, tu dan segala iba. Kau yang makau ni kan ada ni angkai dia. Dia jauh jo, kau jo luar sana jadi dua dimak cepat. Kalau tidak ada lagi, tuh ni kau jemnya kasih no. Tidak ada ni ne, bodoh ni ne cepat. Tidak ada ni, bodoh ni lima. Lepas sama tu, awam ni muda di mana cepat, na. Ingat ada di mana dua, teror terjadi di mana, na. Good kan, na. Ingat ada di mana, tak punya di mana, na. Ingat ada di mana, siapa yang ini zoya, kau jangan ini biar di mana, na. Tuh, di, na. Hello, ingat ada di mana dua, nama di gajah lari teror nama gajah, kau bela, kau nalom, nama di cawar, na. Kau bela, kau nalom. Tak. Jangan lo, niapa belajar jenguk ramya ji? Niapa belajar jenguk ramya ji? Oh, thare, pelajari deh mah. Jangan lo, ada di kanan gue ya, ada. Amnya mac terasa, awak yang jauh ni dah deh, ya we. Anjir ni ya, agak ini ya. Lain lo, macam tu le tu. Cacing nak kau ni pergi lah deh, no? Nak kau ni pergi, alam jadi pergi. Oh, kau tuh bumi deh. Oh, di kanan gue ya lo, pelajah orang dulu we. Amnya mac terasa, awak yang ni deh, ya we. Jauh ni deh, ya we. Alam tu, bumi. Tuh le ni dah ini, alam jadi deh, puna. Kanar dulu lalu dulu dapat tuale kulo kulo awam aku na. Kalau ni macam ni, jenaroh di ingat dadmi di mana? Ingat dadmi di kan dadah jadi na. Kau bela konalung kena mikir awal na. Kau bela konalung nama di. Tua swegala di konakuba. Hari swegala konakuba mah jenaroh lojine ayari si awal na. Jema caw dambar mian sura ayari. Na kau gadi nazar sahwe ni jele jine. Na love cecah me dadi ane pada de. Lu. Oh ini ada yang sahwe. Amu kane pada de ye da jiri. Wezari, eh, kalau jenah jari sini deh, kau bela kau nalom, kau sih mah jauh ni lah, kau sih naik, kau sih mah jauh nama, tapi lu dia juga lepian video, kau suruh dia mah, eh, kau bela kau nalom, jauh lah deh, jangan ada nama macam apa. Kalau ingat ada video deh, lu jenah ni, aku yang ini, aku yang lain ni, nyawa, kau jauh lah deh, cingkal apa cepat. Nah, ingat ada video deh, aku yang ini, aku yang ni, nyawa, jauh sih lah deh, cingkal apa cepat. Kalau kau ini pada deh, aku yang ini, aku yang ni, kau ini ada yang ini pada deh, aku yang ini, cecah ni dari yang ini pada deh, aku yang ini, aku yang ni. Mengaji, jauh sila dah deh, tinggal aja deh. Ado, ingat ada media, balu leh tu. Letu, lawu sambo be, yeji bal, no? Letu, lawu sambo be, yeji deh. Adi kau sih, jauh dah deh, aku yang ini, aku yang lain ni, tu aku ngaji ni, orang ni ramai aku. Tapi cina orang sih ni deh, Thai ni lor, Pama macam ni, ada cina orang sih dia. Ingat ada media tu, yeji tu mana lor balai?
ကောင်းတဲ့ပေါ်ဖို့ပဲလိုတယ်လက်တွေကြိုးစားဖို့ပဲလိုတယ်လက်တွေလမ်းပြီးတော့စုပ်ကင်လိုက်ဖို့ပဲလိုပါတယ်အဲ့တော့အင်္ဂါလာသမီးတွေကိုပြောချင်တာကတော့အလုပ်ကင်တွေအခွင့်အရေးတွေခွင့်လန်းတွေညှားစွာပေါ်ပေါက်တတ်ပါတယ်အရေးကြီးတာတော့လက်တွေလုပ်ပါလက်တွေအကောင်တဲ့ပေါ်ပါနော်ငါလုပ်ငန်းလုပ်ရင်ကောင်းမလားမကောင်းဘူးလားတွေးမနေနဲ့ဝေဒါဝေချပလိုက်အင်္ဂါအဲ့ဒီလုံးရအောင်အိမ်ဝင
တဲ့နမိတ်ဖြစ်ပါတယ်အိမနာမကောင်းသောကျမ်းသာတာပါနော်မိသားစုကဏ္ဍနောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာတာဖြစ်ပါတယ်အဲလူမှုရေးမှာကြတော့အကြီးအကဲတွေနော်အကြီးအကဲတွေနဲ့နည်းနည်းလေးအဆင်မပြေမှုလေးတွေဖြစ်တတ်ပါတယ်အဲ့ဒါလေးဆိုတော့သတိထားပါနော်နောက်ငွေချင်းနဲ့ပတ်သက်ရင်တော့သူကလည်းဒုတ်ချောင်းနမိတ်ပါပဲဒုတ်ချောင်းနမိတ်ဆိုတာကျမ်းသာတာကောင်းပါတယ်ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းရှင်းသေးလားမသိငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာစိတ်ချမ်းသာရခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်နော်အပြင်ထောက်ထားငွေချင်းနဲ့ပတ်သက်ပြီးတော့နော်ရင်းနှီးမြှုပ်နှံမှုတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲငွေချင်းနဲ့ပတ်သက်ပြီးတော့လည်းအင်္ဂါသားသမီးတွေအတွက်ကန္တာတိုင်းအမှန်ကောင်းပါ။ကျမကြီးလည်းစိုးစိုးရွားရွားကြီးကြီးမားမားအညံ့ခိုက်တွေမရှိပါဘူး။တင်ညာရေးနဲ့ပတ်သက်တဲ့ကိစ္စ၊တင်နှက်နဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းပဲအောင်မြင်နိုင်တဲ့ကန္တာတာမျိုးရှိပါတယ်။အဲအင်္ဂါသားသမီးတွေအခြေအိမ်တော်ရေးနဲ့ပတ်သက်ရင်တော့မော်စရာတဲ့မော်စရာစားကောင်းပါ။အခြေအိမ်အတွက်ကန္တာတာကောင်းတယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကန္တာတာကောင်းတယ်။အဲဘက်ကနေအစဉ်ပြေမဲ့နမိတ်ပေါ့။အဲတော့ချစ်သူနဲ့သူ့ရဲ့မော်စရာဆိုတာမျက်လက်စရာပေါ့။မျက်လက်စရာနမိတ်ဖြစ်တဲ့အတွက်ဘာတွေကြုံနိုင်လဲဆိုတော့ surprise တွေကြုံနိုင်ပါတယ်နော်။ surprise တိုက်တာတွေကြုံနိုင်တာပေါ့။အဲတော့သူ့ချစ်သူနဲ့ကိုယ်နဲ့ကြားထဲမှာမမျောလင်းနဲ့စိတ်ချမ်းသာပျော်ရွှင်စရာအဖြစ်ပြက်တွေကြုံရတတ်ပါတယ်။အတူတကွာရုပ်တရက်မမျောလင်းမနဲ့ခရီးသွားရခြင်းတွေကြုံတွေ့ရတတ်ပါတယ်။အဆင်ပြေခြင်းတွေကြုံတွေ့ရတတ်ပါတယ်။အသေးစားဆိုတာတိတိလေးပါပဲ။ပျော်စီပြက်စီကလက်စီအဲ့လှဲသားတာလိန်လေတာအားမျိုးလေးတော့ကြုံရတတ်ပါတယ်နော်။ညိုင်းရင်စိုးစိုးရွားရွားအညံ့ကြိုက်တော့မရှိပါဘူး။အဲ့တော့အင်္ဂါသားသမီးတွေအကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါမယ်။အနဲ့ရောင်ရယ်အနီရောင်ရယ်ကောင်းပါ့။အနဲ့ရောင်ကောင်းတယ်အနီရောင်ကောင်းတယ်။နောက်ခြေတော်လာတွေကန္တမဲတို့လာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်ခွန်စားတဲ့စုံတို့တဲ့စားခနဲ့စုံတို့စားတယ်နံပါတ်တွေကိုရှားပြီးတော့ထိုးပါ။အဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့အစားအသောက်တွေအသေးအနံတွေကတ်လို့ပူတော်ပြီးတော့ဆူတောင်းပါနော်။စနေနံပန်းဆိုရင်တော့နှင်းစီပန်းတို့။နောက်တစ်ခုကနှင်းစီပန်းရပါတယ်။နောက်တစ်ခုကကျွန်တော်တို့ဘာတွေရသေးလဲအစားအသောက်တွေဆိုရင်နှုတ်ထမင်းတွေဘာတွေရတယ်။လွယ်လွယ်ကူကူပဲလုပ်ပါနော်။ဒန်ပေါက်တွေဘာတွေရတယ်။လွယ်ကူတဲ့ဟာတွေလူများပြီးတော့ဆူတောင်းပါ။အញ្ញံကိုက်တွေပြီးတော့ပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်။သင်္ဃာသားသမီးတွေအတွက်ကောင်းမွန်တဲ့နေကောင်းရမျက်ကိုပြောပါဆိုရင်စနေနေ့နဲ့တနင်္ဂနွေနေ့နဲ့ဖြစ်ပါတယ်။ပနေနေ့ရတနင်္ဂနွေနေ့တွေဒီအင်္ဂါသားသမီးတွေအတွက်အကောင်းဆုံးသောနေ့ရက်တွေဖြစ်ပါတယ်နော်အဲဗုဒ္ဓဘုရားသမီးတွေအတွက်ဘုဒ္ဓဂါနာဆရာဘာတော့ဗုဒ္ဓဘုရားသမီးများအတွက်ဆရာကြီးဟိတ်နေဆိုရဲဗုဒ္ဓဘုရားသမီးများ18ရက်နေ့ကနေ23ရက်နေ့ထိ channel ကနေတင်ဆက်ပေးနေတယ်ကျွန်တော်ကိုဖတ်ကြားပေးပါမယ်ပါတယ်နော်အဲတော့နံပါတ်1 2 3 4 5 6 9သာဘောရောသားမိတွေရဲ့နံပါတ်1ကကံကြမ္မာတဲ့အဲ့ဒါကတော့ queen ဆိုဗျင်မနမိတ်ပါနော်ဗျင်မဒီမှော်မိရင်ကိုကင်ထားတယ်ပေးချမ်းတာရခြင်းစိတ်ချမ်းတာရခြင်းအောင်မြင်မှုရခြင်းကိုညွှန်ပြတာ။နောက်မှာကလေးလေးတွေဆိုရင်ဒီမှာကလေးလေးတွေပါရှိနော်။ဒါပြေကနမိတ်ရဆိုရင်တော့ဘောရောသားမိများကြီးကံတာတာဒီမှော်မိရင်လို့ညွှန်ပြတာတဲ့အတွက်ယာတုတိုးခြင်းလို့၊လာသာတိုးခြင်းလို့၊နေရာကောင်းရခြင်းလို့ရုပ်တဲ့မမျော်လင့်မဲ့နဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေစပစ်တာလို့လုပ်ငန်းတွေတည်ဆောက်ပစ်တာလို့တည်ထောင်ပစ်တာလို့အဲ့လိုမျိုးတွေကြုံတွေ့ရတတ်တဲ့အခြေခံလားဖြစ်ပါတယ်။အော်ယာတုတွေပါလေတိုးတက်ပါလေဒီထဲမှာနော်ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေမှာလာသာတိုးတာတွေပါလေကြုံတွေ့ရတတ်ပါလေအဖက်ဘက်ကနေအဆင်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းအောင်မြင်ခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ဒီထဲမှာတဲ့ဒီထဲမှာကျွန်တော်တို့ဗုဒ္ဓဘုရားသမီးတွေကကြတော့ဗာလဲဆိုတော့ဟိုသူ့ရဲ့တဲတော်နမိတ်ကပူပူဆူဆူပဲလို့မရှိလာပါဘူးနော်ပူပူဆူဆူမရှိဘူးအေးချမ်းသာရတာကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်မလို့ဗုဒ္ဓဘုရားသမီးတွေကဒီကာလမှာဘလို့နေသင့်တယ်လဲဘလို့ထိုင်းသင့်တယ်လဲဆိုရင်ပူပင်တော့ကကင်းကင်းနဲ့နေထိုင်းတယ်မှာနော်အရင်စိတ်မပူနဲ့အလုံးအစင်ပြေမပြေပါမလားမပူနဲ့အလုံးရမှရပါမလားမပူနဲ့နော်အာနိုင်ငံသားမှာအစင်ပြေမပြေပါမလားမပူနဲ့သူမပြေတယ်ဗျာပြေတယ်ပြောချင်တာမပူနဲ့ပြေတယ်အာပြေပြီးသားကြီးကိုပြေပြီးသားကြီးကိုလိုက်ပြီးပူမနေနဲ့အဲ့ဒါကိုပြောချင်တာအေးအေးချမ်းချမ်းလေးနဲ့ကိုလက်ကြီးလုံနေတဲ့အလုပ်ကလေးတွေကိုလုပ်ပါအလုံးမရှိသေးတဲ့လူကလည်းအလုပ်ရှာပါကိုပိုင်းစီဝါးကြီးလုပ်ငန်းတွေကိုလည်းပဲအဲပူပင်တော့ကကင်းကင်းနဲ့အေးအေးချမ်းချမ်းနဲ့ဆက်လက်ပြီးတော့လုပ်ကင်ဆောင်ရမယ်ဆိုရင်အောင်မြင်မှုကံတရာမျိုးရှိပါတယ်နော်နံပါတ်နှစ်ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကကြတော့ရွှေကလတ်နမိတ်ပါနော်ရွှေကလတ်တော့ကံတရာကောင်းတယ်ပေါ့အဲမိသားစုကိစ္စတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့အောင်မြင်မှုတွေကိုတည်ဆောင်လာမဲ့ကံတရာမျိုးရှိတယ်။လူမှုရေးကံတရာညံ့တယ်။လူမှုရေးအနောက်ချက်တွေကြုံတတ်တယ်။လူမှုရေးနဲ့ပတ်သက်ပြီးတော့အာတိုက်ခံလေးတွေကြုံတတ်တယ်။နောက်ကိုယုံကြည်မှုတွေကိုအလွဲသုံးစားလုပ်တာတွေခံရတတ်တယ်။ပေါ်ရမ်းရင်းနှီးတဲ့လူဟာကိုယ်မကောင်းကြံတဲ့အတွက်စိတ်သောကရောက်ရတတ်တယ်။နောက်ငွေကြေးနဲ့ပတ်သက်ပြီးတော့ဘေးကျန်နှံ့ကျအဖြစ်ပြက်မျိုးတွေကြုံတွေ့ရတတ်ပါလေနော်။ငွေကြေးကိုအကြောင်းပြုပြီးတော့ဘေးကျန်နှံ့ကျဖြစ်တတ်တယ်အဆင်မပြေဖြစ်တတ်တယ်။အဲငွေကြေးနဲ့ပတ်သက်ရင်တော့ပကံချီတာငားတာအမခံတာလေးတွေသတိထားတဲ့အချိန်ကာလဖြစ်ပါတယ်။အဲ့ဒါကကျမ်းမာရေးကျမ်းမာရေးကတော့ကံတရာကောင်းပါလား
ကိုစိုးရင်တရားလေးအញ្ញံခိုက်တယ်မရှိပါဘူး။နောက်တစ်ခုကကျွန်တော်တို့ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စ၊တင်းနန်းနဲ့ပတ်သက်တဲ့ကိစ္စ၊စာမွေးပြည်သူချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အားသုံးခွန်တိုင်းစူးစမ်းဆောင်ရွက်ပြီးတော့မှအောင်မြင်မဲ့ကံတာတာမျိုးရှိပါတယ်။နောက်တစ်ခုကကျွန်တော်တို့ဘုရုသတ္တမိတွေအခြေအနေအနေနဲ့ပတ်သက်တဲ့နမိတ်မှာကြတော့ပပလာလေးလုံးတဲ့နမိတ်ကြ
ဒါဘုရုသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပေးတာဖြစ်ပါတယ်နော်အဲ့တော့ဘုရုသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတွေရအောင်ဆိုရင်အနီရောင်တဲ့သူရောင်နဲ့ကောင်းပါတယ်နောက်ဒီတော့ဒါတို့ကံသမဲတို့ဒါဒီဝါသနာပါတယ်မိတ်ဆွေတွေဆိုရင်တေဇာနဲ့စောတာလည်းနဘာတွေကိုစားပြီးတော့ထူပါညသောပြချင်းကိုရောမြတ်ကြီးတို့တနင်္ဂနွေနေ့နဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးနှံတွေကလူပူတော်ပြီးတော့ဆ
ကျွန်တော်ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေကြပဲဖြစ်ပါတယ်။ခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေကြပဲဖြစ်ပါတယ်။ဟောပြမှာဆိုတော့ဒါတော့ချိုးပြီးတဲ့ကောင်ဒါတော့ကခုနှစ်ပြပါနော်။ 1 2 3 4 5 ခုနကနံပါတ်1ကဂျာတာဝတိသာသမီတွေပဲပေါ့နော်ဂျာတာဝတိသာသမီတွေရဲ့နံပါတ်1ကကန္တာတာကန္တာတာကတော့ပျက်ပွင့်နမိတ်ကြပါတယ်နော်ပျက်ပွင့်နမိတ်ကြတဲ့အတွက်ဂျာတာဝတိသာသမီတွေရဲ့ကန္တာတာကြီးအောင်မြင်မှုတွေမမျှော်လင့်မဲ့နဲ့ရရှိနိုင်တဲ့ကန္တာတာမျိုးရှိပါဘူးမျိုးရောမျှော်လင့်နေတဲ့ကိစ္စမျိုးရောမျှော်လင့်နေတဲ့ကိစ္စတွေအောင်မြင်မဲ့ကန္တာတာမျိုးရှိတဲ့အစအစရာအစဉ်ပြေမဲ့ကန္
ကျွန်တော်တို့ရဲ့မျောမျောလေးမဲ့အခွင့်အရေးကွန်လန်းတွေပေါ်လာလို့နော်ဒီပါခီးတွေနိုင်ငံသားခီးတွေသွားဖို့ကြိုးစားနေတယ်အားထုတ်နေတယ်ဒါပါလေးသားသမီးတွေအတွက်ကျွန်တော်အလွန်ကောင်းတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒါတော့နမိတ်ရဆိုရင်တော့ဂျာတာပရိသတ်သမီးတွေအတွက်ကံကောင်းခြင်းတွေရှိတယ်ကိုယ်ပိုင်စီပွားရေးလုပ်ငန်းတွေအောင်မြင်နိုင်တယ်နောက်ကိုယ်အနေနဲ့လုပ်ငန်းတွေလုပ်ဖို့ရည်ရ
ကျမကြီးနဲ့ပတ်သက်ပြီးတော့ဂျာတာပရိသတ်သမီးတွေအစဉ်ပြေခြင်းလူအများကိုစကားပြောဆိုအောင်မြင်ခြင်းတွေကျုံပြရတတ်ပါတယ်။အငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာအစဉ်ပြေနိုင်ပေမဲ့အငွေချမ်းရတာစိတ်ကုန်နေတာတို့ငွေချင်းနဲ့ပတ်သက်ပြီးတော့စိတ်မောလူမောဖြစ်နေရတာတို့ငွေချေးဝကြောင့်ပြီးတော့စိတ်ပင်ပန်းလူပင်ပန်းဖြစ်နေရတာမျိုးကျုံရတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ဂျာတာပရိသ
င်းနဲ့ပတ်သက်ပြီးတော့ကန်သာတာမှာဆိုရင်တော့အဲချက်သူအချင်းချင်းကြားနော်တမိသားအချင်းချင်းအိမ်တော်တွေအချင်းချင်းတွေကြားထဲမှာမမျှော်လင့်မဲ့နဲ့အာတိုက်ခံလေးတွေအနောက်ချက်လေးတွေအားပြိုင်မှုလေးတွေအကျုံးတွေ့ရတတ်ပါတယ်နောက်တစ်ခုကအဲလွန်ဆွဲမှုလေးတွေအကျုံးတွေ့ရတတ်ပါသူ့ဘက်ကိုယ်ပဲလွန်ဆွဲမှုသူ့မိသားစုငါမိသားစုလွန်ဆွဲမှုအဲ့လိုမျိုးလေးတွေကြုံရတတ်ပါဒါပေမဲ့အိမ်တော်ကွဲတာတို့တမိသားပြတ်ဆဲတာတို့တယောက်နဲ့တယောက်အဆင်မပြေတာတို့အဲ့လိုမျိုးတွေတော့မဖြစ်ပါဘူးနော်ဆိုတော့ဂျာတာလေးသားသမီးတွေရဲ့ကံတာတာကိုအချုံကုန်ပြီးပြောရမယ်ဆိုရင်တော့တိုင်ကောင်းခြင်းတွေစိတ်ချမ်းသာရခြင်းတွေအခွင့်အရေးတွေအခွင့်အလမ်းတွေမမျှော်လင့်မဲ့နဲ့လက်ထဲကိုရောက်ရှိလာနိုင်တဲ့အချိန်ကာလဖြစ်တဲ့အတွက်ဒီကာလမှာဆိုရင်တော့မိမိတို့ရဲ့မျှော်လင့်ချက်တွေမျှော်လင့်ချက်ရည်ရွယ်ချက်ညီမချက်ရှိတဲ့အတိုင်းအားကြိုးမှန်တဲ့ကြိုးစားအထောက်အပံ့တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဂျာတာလေးသားသမီးတွေအတွက်အကျိုးပေးတဲ့တန်ကောင်းစေတဲ့အကြောင်းကတော့ညီညွတ်ရောင်းတဲ့အဖြေရောင်းနဲ့ကောင်းပါတယ်။နောက်တီတော့တာတွေကံတမ်းမဲတော့တာတွေဝါသနာပါတဲ့ဂျာတာလေးသားသမီးတွေဆိုရင်၃စာ၂စုံတို့၂စာ၃စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါအမြတ်တော်ပြခြင်းကိုတော့မြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသီးအနှံတွေကြက်လူပူတော်ပြီးတော့ဆူတောင်းပါဇီးသီးတို့ဇီးယိုတို့ဇီးတုတ်တို့စမူစာတို့နော်နောက်ဆက်ကူပန်းတို့အဲ့ဒါတွေလှူလို့ရပါတယ်မြတ်တော်ပြလှူနှက်ပြီးဆူတောင်းနေရပြင်ကိုယ့်ရဲ့မကောင်းတဲ့ကံတရာအညာကိုက်တွေပြိပပြီးတော့အကောင်းကျိုးလိုရာဆန်တာရရှိသွားတည်မှာဖြစ်ပါတယ်နော်တော့တောက်ကြတာသမီးတွေတွေကျွန်တော်တို့တဲတော့နှစ်ပိတ်ဆက်လက်ပြီးတော့အကြောက်ပြပါမှာတောက်ကြတာသမီးများ၁၉ရက်၆လ၂၀၂၃ကနေပြီးတော့၂၃ရက်၆လ၂၀၂၃ကဖြစ်ပါတယ်ခင်ဗျာဒီဘက်ကလာမှာတွေ့ကြပါမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကျေပွင့်တဲတော့နှစ်ပိတ်ဆက်ကြပြီးမှာဖြစ်ပါတယ်နော်ဇာနာပိယောဒီဇာနေငါနိဇာနာသမုဒ္ဒကနဲ့နမနဲ့သမုဒ္ဒာနိတော့တောက်ကြတာသမီးတွေပရမောက်ဆုံးကြလာတဲ့တဲတော့နှစ်ပိတ်ကတော့ justice justice ဆိုတာတရားသူကြီးတယောက်ကအတင်ကြတာနမိတ်ဖြစ်ပါတယ်နော်တရားတစ်ဖက်ဓာတ်တစ်ဖက်အဲ့လိုမျိုးတင်ကြတာနမိတ်ဖြစ်ပါတယ်ဆိုတော့တောက်ကြတာသမီးတွေကဒီကာလမှာအခက်အခဲတွေလည်းကြုံရတတ်တယ်အောင်မြင်မှုတွေလည်းရတတ်တယ်
ยังที่เรื่องส่งจากเจ้าเดียวเลยเว้ยแต่ก็แก่ๆช่างมาอยากจะเดี๋ยวเอาเงินมือเลยอยากจะเดี๋ยวเช่นกันล่ะจะไปแล้วเอาเงินเนี่ยส่งเนี่ยเอาเช่นเนี่ยมูดวนด้วยนี่เลยเช่นกันล่ะจะไปแล้วเดี๋ยวเราไปเรียนมาส่วนเนาะยืนยันตบดีอะไรบ้างเนาะช่วยเรามาเนี่ยสิเลยอันนี้เรามาช่วยสิเลยตัวเดียวตบดีเอาเงินมาจ่ายล่ะจะไปแล้วเดี๋ยวเรามาต่อจากตอนมีเดียด้วยเอามาได้กันเลยเดี๋ยวจะให้เนี่ยเอาเช็คเรื่องเลยจะให้เนี่ยเช่นเ
ကိုပြည်သူအောင်မြင်အောင်လှုပ်ဆောင်သွားနိုင်တဲ့အခြေမျိုးတွေလည်းကြုံရတတ်ပါတယ်။ဒါတစ်ဖက်ကကြည့်တဲ့အခါငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေနိုင်တယ်။ဘယ်လိုပြေနိုင်တာလဲ။ကျောင်းထဲတယောက်ပြောမယ်ဆိုမယ်ရှင်းမယ်လင်းမယ်။ဆိုတော့ပြောစရာလေးတွေပြောပြီးတော့မှငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေသွားတတ်ပါတယ်။ရှင်းစရာလင်းစရာပြဿနာလေးတွေကိုရှင်းလင်းပြီးတော့မှအ
ပြောနေတဲ့ကိစ္စဒီမလွယ်ကူဘူးမလွယ်ကူနော်အတားအဆီးလေးတွေအခက်အခဲလေးတွေအပိတ်ပင်လေးတွေရှိတယ်မလွယ်ကူမလွယ်ကူတဲ့အတွက်ငါဒီကြိုးစားအားထုတ်မှရမှာဖြစ်မယ်ငါဒီခါလိုက်တဲ့ပို့ပြီးတော့ဝရိယထားမှာဖြစ်မယ်ငါခါလိုက်တဲ့ပို့ပြီးတော့ဇွဲလုံးလာဝရိယလုံးမအောင်မြင်မှုရမယ်အဲ့လိုမျိုးတွေးတောပြီးတော့လှုပ်ဆောင်တင်တယ်အဲ့တော့တောက်ကြသားသမီးတွေကနံပါတ်1ကမလွယ်ကူဘူးသို့တော့အောင်မြင်ကိန်းရှိပါတယ်နော်အောင်မြင်ကိန်းရှိတယ်အဲ့တော့ငွေကြေးနဲ့ပတ်သက်လို့အဆင်ပြေမလားမလွယ်ဘူးပေါ့ဒါပေမဲ့အဆင်ပြေနိုင်တာပေါ့နော်လွယ်တော့မလွယ်ဘူးအဆင်ပြေတယ်ဟိုတကားလို့ပေါ့နော်အဲချစ်တော့ချစ်တယ်အလိုမလိုက်ဘူးပေါ့အဲအဲ့လိုမျိုးချစ်တော့ချစ်တယ်အလိုမလိုက်ဘူးအဲ့လိုမျိုးပဲတဲ့ဒါတောက်ကြသားသမီးတွေကြားလာတယ်တဲတော့နမေရဆိုရင်ဘဝအလုတ်ကိုင်းအကြံဒီစိတ်ကူးရွယ်ချက်ကြီးမှန်ချက်တွေကလွယ်ကူမှုတော့မရှိဘူးဒါပေမဲ့အောင်မြင်နိုင်တဲ့ကံစားတာမျိုးရှိပါတယ်နောက်ဆွေမျိုးသားချင်းတွေနဲ့အတိုက်ခံလေးတွေနောက်ဆက်ကလေးတွေပြဿနာလေးတွေကြုံတွေ့ရတတ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့တိတိမမအတိုက်ခံလေးမရှိပါဘူးလူချစ်လူငယ်များချင်းတို့ပေါင်းရင်းသက်ဆိုင်ရေးအစဉ်ပြေချင်းလူအများကြီးချစ်ခင်ချင်းကိုရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်တစ်ခုကကျွန်တော်တို့ငွေချင်းနဲ့ပတ်သက်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာတော့လက်ထက်မှာရွှေကလာထဲမှာငါးဝင်တဲ့နမိတ်ပေါ့နော်လက်ဝင်တဲ့ကံတာတာမျိုးရှိပါတယ်။အဲ့တော့ငွေကံကောင်းတဲ့အစားအသောက်ရအစဉ်ပြေမယ်ရစရာရှိတာတွေရမယ်ပေးစရာရှိတာတွေပေးနိုင်မယ်ကံတာတာမျိုးရှိပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးတော့ယောဂတရားစေတရားဖြစ်နေတတ်ပါတယ်။အဲ့တော့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဂရုစိုက်ပါ။ပညာရေးနဲ့ပတ်သက်ပြီးတော့ဝင်းတော့ဝင်ဖို့ကြီးထမ်းပြီးတော့သင်တန်းကိစ္စပညာရေးနဲ့ပတ်သက်တဲ့ကိစ္စသောမဖြစ်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့အင်မတန်မှကိုစိတ်ထဲမှာပင်ပန်းနေတတ်တယ်ပေါ့နော် relax မဖြစ်ဘူးပေါ့ပေါ့ပါပါမဖြစ်ဘူးနော်ကိုလုံနေရတဲ့ဟာကြီးကိုကိုကြိုးစားအထုတ်နေရတဲ့ဟာကြီးကိုကွာအင်မတန်မှစိတ်မောလူမောအဲ့လိုမျိုးတွေဖြစ်နေတတ်ပါနောက်တောကြသားသမီးတွေရဲ့အခြေအနေနောက်ရင်းနဲ့ပတ်သက်တဲ့ကံတာတာကတော့ကံတမာလဲဘိန်းကကောင်းသောအပြောင်းလဲတွေဖြစ်မယ်အဆက်သက်ရာအဆင်ပြေမယ်အဆင်မပြေရာကနေအဆင်ပြေလာဖို့ရှိတယ်ဝေးရာကနေပြန်လဲပြီးတော့နှီးဆက်လာမယ်ကံတာတာမျိုးရှိတယ်အဆင်မပြေရာကနေပြီးတော့အဆင်ပြေနိုင်တယ်အဲ့တော့အဖို့တစ်တွေအကဲကဲတွေပြဿနာတွေအဆင်မပြေမှုလေးတွေကိုကျော်လွှားပြီးတော့နော်မုံတိုင်းအလွန်ပေါ့အဲတောက်ကြသားသမီးတွေရဲ့အခြေရတောက်ကြသားသမီးတွေရဲ့အိမ်ဆောင်ရည်ဒီမုံတိုင်းအလွန်ဆိုတဲ့နမိတ်ဖြစ်ပါတယ်အဲ့တော့မကောင်းတာတွေကိုကြော်လာပြီးတော့ကံကြမ္မာကောင်းတွေစိတ်ချမ်းသာရခြင်းတွေစိတ်ပျော်ရွှင်ရခြင်းတွေအောင်မြင်ခြင်းတွေကိုရရှိနိုင်တဲ့ကံတာတာမျိုးရှိပါတယ်အဲ့တော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတွေအရာကိုပြောပါဆိုရင်အစိမ်းရောင်နဲ့ညီညွတ်ရောင်နဲ့ဖြစ်ပါတယ်နောက်ဒီလိုတာတွေကံတမ်းမဲ့တို့တာတွေဝါသနာပါတဲ့မိတ်ဆွေတွေဆိုရင်၄အစ၃ဆုံးတို့၃အစ၄ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါညစွာပြခြင်းကိုတော့မြတ်ကြီးကိုဘုရားဟူနံနဲ့ပတ်သက်တဲ့ပန်းနဲ့ရွက်လာပန်းတို့လက်ဖက်ရည်တို့လက်ဖက်တုပ်တို့ကလူပူတော်ပြီးတော့ဆုတောင်းပါအညာကိုက်တွေပြောပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီးမှဖြစ်ပါတယ်။သောတာသားသမီးများအရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်ဘုရားဟူနဲ့အင်္ဂါနေ့နော်ဘုရားဟူနဲ့အင်္ဂါနေ့ဒီသောတာသားသမီးတွေအတွက်နေကောင်းရမြန်ဖြစ်ပါတယ်။အဲ့တော့အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်ဘုရားဟူနဲ့သို့မဟုတ်အင်္ဂါနေ့တွေမှာလုပ်ပါနော်။နောက်ခုနကအကြံခဲ့တယ်ပေါ့နော်။ဂျာလာပတိသားသမီးတွေအတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်အင်္ဂါနဲ့တနင်္လာဖြစ်ပါတယ်။အဲ့တော့အင်္ဂါနေ့နဲ့တနင်္လာနေ့ဒီကျာလာပတိသားသမီးတွေအတွက်နေကောင်းရမြဖြစ်ပါတယ်။တောက်ကြသားသမီးတွေကတော့ဗုဒ္ဓဟူးနဲ့အင်္ဂါနေ့ဒီနေကောင်းရမြဖြစ်ပါတယ်။စနေသားသမီးတွေအတွက်ဆက်လက်ပြီးတော့ကျွန်တော်အားကြောက်ပြပါမယ်။စနေသားသမီးများအတွက်ဆရာကြီးဟိနေဆိုရဲ့ဟောတဲ့နောက်ဆုံးမှအမြဲတမ်းကြားတဲ့စနေသားဒီနေ့ကနေတင်ဆက်ပေးနေတာပဲ။သုံးခုမြောက်မှာကြားပါမယ်နော်။မှန်ပါပါတယ်စနေသားသမီးတွေ။ဒါကစနေသားသမီးတွေနောက်မှတက်လာမယ်ဆိုတဲ့စနေသားသမီးတွေကတော့ဒါစနေသားသမီးတွေအတွက်တဲတော့ကန်ခုနှစ်ကတ်ချိုးပေးပါမယ်နော်။၄၅၆ခုနှစ်ပဏိသမီးများ18ရဲ့မှ23ရက်နေ့ဒီပေါ့နော်နံပါတ်1ကသူတို့အတွက်ပထမဆုံးကြားလာတဲ့တေရတ်နမိတ်ကရေခွဲနှစ်ခွက်တဲ့နမိတ်ကြားပါတယ်နော်လူတယောက်ကရေခွဲတစ်ခွက်တည်းရရေကိုရေခွဲတစ်ခွက်တည်းကိုပြောင်းတဲ့တယ်ပြန်ပြီးတော့ပေါင်းတယ်ပြောင်းတဲ့တယ်အဲ့လိုကံကြမ္မာနမိတ်ဖြစ်ပါဒါစနေသားသမီးတွေအတွက်ကြားလာတဲ့တေရတ်နမိတ်ဖြစ်ပါအဲ့တော့ဒီနမိတ်မှာကောင်းသောအပြောင်းလဲတွေဖြစ်ခြင်းအတွင်းပြောင်းလို့ခေါ်ပါတယ်ပြောရဲဘာမင်းသိကတော့အတွင်းပြောင်းပါအတွင်းဆိုတာဘာကိုပြောတာလဲဆိုအစ္ဆတ္တကိုပြောတာအစ္ဆတ္တကိုညွှန်ပြတာအဲ့တော့ဒီချိန်မှာအပြောင်းလဲတွေဖြစ်တတ်တယ်အဲ့ဒီအပြောင်းလဲတွေကကောင်းသောအပြောင်းလဲတွေဖြစ်တတ်တယ်အစဉ်ပြေတဲ့အပြောင်းလဲတွေဖြစ်တတ်ပါတယ်အပြောင်းလဲက
ဝေးကိုပြောင်းလာမှာပေါ့နီနီဇက်ဇက်ပြောင်းလဲရတယ်ပြောင်းလဲမျိုးဖြစ်တတ်ပါဘူးခုမှနံပါတ်၄ကကိုယ်စိတ်ပိုင်းဆိုင်ရာပြောင်းလဲခြင်းဖြစ်တတ်ပါတယ်ခံယူချက်တွေအတွေးခေါ်တွေအယူအဆတွေအကြံဉာဏ်တွေပြောင်းလဲတတ်ပါငါဘုရားကကြီးဝဲတာကငါဒီလိုလုပ်မယ်လို့ကြီးဝဲထားပြီမယ်ဒီလိုမလုပ်တော့ဘူးအခုဒီလိုမလုပ်တော့ဟာစိတ်ကိုပြောင်းပါပြီစိတ်ကလုံးဝပြောင်းပါငါဟိုလိုလုပ်မယ်
ကျင့်တရားအဲ့ဒီဘက်ကိုပြောင်းလဲသွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့တနေသားသမီးတွေကရင်ထဲမှာလည်းအပြောင်းလဲတွေဖြစ်တတ်တယ်နော်အပြောင်းလဲတွေဖြစ်တတ်တယ်အဲ့ဒီအပြောင်းလဲတွေကကောင်းသောအပြောင်းလဲတွေဖြစ်တတ်ပါတယ်နောက်တစ်ခုကအလုံးနေရာတို့အိမ်နေရာတွေလည်းအပြောင်းလဲတွေဖြစ်တတ်ပါတယ်ဝေးကိုပြောင်းရတာမဟုတ်ဘဲနဲ့အလုံးထဲမှာပဲလက်ရှိအလုံးထဲမှာပဲပေါ့နော်ဌာနတ
Lodi mare, ado abjang leri jeme, eri abjang leri ya, kaung do abjang leri jeme, no, lan lue ni dari, lan jen te do adade, jene ma jide magaung ne energi dia, kaung ne, no, energi cego, abjang le do ne ne kanta tanu si bare. Nama ne ga, so mi do adi ne ne pade biro, ne ne lei sei pe me, lu pe me pi adade, sei nye si alide, jom do adade, lu mu ye ma jado, e bra ma wo, nye na buene ece, e bra ma sam buene ece, ala pi pa, lu ce lu kene mi adade, no, go ne tue de mia, jom de mia, song de mia. လူသားတိုင်းဟာကိုမြေတားတဲ့ဝင်ချစ်ခင်တတ်တဲ့အချိန်ကလာဖြစ်ပါ။ယောက်ျားလေးတွေမှာဆိုရင်မိန်းကလေးတွေရဲ့ချစ်ခင်မှုမိန်းကလေးတွေမှာဆိုရင်ယောက်ျားလေးတွေရဲ့ဆွဲလမ်းမှုရရှိတတ်တဲ့အချိန်ကလာဖြစ်ပါ။ဒါဆနေသားသမီးတွေဟာလူမှုရေးနဲ့ပတ်သက်တဲ့ကံတာမှာကြတော့ဖွဲ့ပလားဆယ်လုံးတဲ့နမိတ်ကြပါလေ။ဖွဲ့ပလားဆယ်လုံးနမိတ်ကကြတော့တက်တန်ပေါ်မှာပိုလို့ရှိတယ်ဖွဲ့ပလ
Aung nyin ni ko ya chi dat de chain kala myo phit par. A lo sa ni da thami de ya ngwe chin na pat de yin lo ma sait pu ya ma si ba. Ya ma ye kan ka da a thu kaung mae chain kala phit par de. Nyat si de nyat man le de ya lo nan ne kyu sait tin de chain kala phit par. Naw pin na ye na pat de pi lo aung nyin mu ya mae a sin pi mae. Tin nan kai da de ba le kaung ma. Naw sa ni da thami de ya a che yin naw ye na pat de yin no yin thi ye mae ka a che pwin ho te saung la de na mae phit par de. A lo imna ma na mae kaung imna ma na mae kaung ne imna ma sait chan da mae a phe ba ka ni a sin pi mae kan ka da myo si ba de no. သောသနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတွေရအောင်ပြောပါဆိုရင်ဇာတာပတိနဲ့အဝါရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်နော်သနေသားသမီးတွေတဲ့အဝါရောင်လေးတွေကောင်းတယ်အစိမ်းရောင်လေးတွေကောင်းတယ်နောက်ဒီတော့ဓာတ်တွေကလည်းမတို့ဓာတ်ဝါသနာပါတယ်သနေသားသမီးတွေဆိုရင်ငါးစာလေးစုံတို့၄စာငါးစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါညစာပြချင်းကိုတော့အများကြီးကိုဇာတာပတိနဲ့နံပါတ်တွေပန်းဆိုရင်မေမျိုးပ
ဒီနေ့ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေတင်ဆက်ပြီးတော့ပြီးတော့ကျွန်တော်တို့လိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။တနေ့သားသမီးတွေအတွက်နေကောင်းရမြအောင်ဆိုရင်တော့ကြာသာပတိနေနဲ့ဗုဒ္ဓဟူးနေနဲ့ကောင်းပါနော်။အရေးကြီးတဲ့လုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်ကြာသာပတိလုပ်ပါဗုဒ္ဓဟူးလုပ်ပါအဲ့ဒါကြာသာပတိသားအဲစနေသားသမီးတွေအတွက်ရရတာဖြစ်ပါတယ်။ အားလုံးပဲမင်္ဂလာပါခင်ဗျာအခုတခါကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေတင်ဆက်ပေးခဲ့တာကတော့အယမ်းမန်နဲ့ဆရာဟိန်းတင်ဇော်ရဲ့ဒုက္ခကြွယ်ပွင့်တပတ်စာတဲတော်ပင်ဟောဆန်းကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစက်ခရမနီယာတီဦးဆိုရင်စက်ခရမနီနေပြီးအားပေးသွားကြပါနောက်တွင်မြဟောဆန်းများအ
ဒီနေ့ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေတင်ဆက်ပေးခဲ့တဲ့နှမိတ်ဖြစ်ပါတယ်ခင်ဗျာ။ဒါလူသားလူအားလုံးကြားရမြအမြအမြအမြယူရောမူရပါဘုလို့သာလူသားလူသားလူအမြကြရဒီအားလုံးကိုစနေပါကျမ်းမာကြရချမ်းသာကြရပြကြပါသေးရောအနေနဲ့ခတ်သိမ်းပြခတ်သိမ်းကြီးကြပါသေးရော ໃສ່ດວາໄດ້ກູບາລູຍາສັນນະປິວານາຍາວາຊິໂຍອາລົມແມ່ຈັມມາຈາວາດີຊັ້ນຈາວາຍາຈະລົງຍັງແມ່ນເດງາຈັນເດງູຈິຊູອາໄປນີ້ຍາລົງແນ່ຊິປໄປບ້ອງແນ່